ချို့ကြတော့လေအမျိုးသမီးတွေကလည်းပြုတ်ညံ့တာလည်းပါမှာပေါ့နော်ချစ်တယ်ဆိုတဲ့ခေါင်းစဉ်အောင်မှာချစ်တယ်ငါသူ့ကိုအရန်ချစ်တာငါသူ့ကိုမခွဲနိုင်ဘူးငါသူနဲ့ပဲဆက်ပြီးတော့ဘဝကြီးကိုဘလို့သွားကျင်တာဆိုတဲ့ကိုကိုကိုမမြင်တော့ဗန်နဲ့တကားကိုပိတ်ပလိုက်တာပေါ့ချိန်တန်သူတို့ကပြန်ချစ်သွားတယ်ပြန်ကြိုက်တယ်ဆိုတော့ relationship တွေလည်းရှိနေရဆိုတော့လေကိုယ့်ရဲ့ partner နဲ့စိတ်ချင်းနဲ့ကိုယ့်ရဲ့ partner နဲ့ရှိတဲ့ဟို relationship ပုံစံပေါ်မှာပဲမူတည်လိမ့်မယ်ဒီကိုနိုင်လေအဲ့လိုမျိုးကိုယ်လာပြီးတော့အဲ့လိုမျိုးဟိုလက်ပါတဲ့အမျိုးသားတွေနဲ့စုံမှုပါလေအကြတော့အဓိကတော့ဟို relationship တစ်ခုမှာဒီယောက်ျားနဲ့မိန်းမမှာကိုရီးယားစကားပြောဖို့လိုတယ်အဲကိုယ့်ရဲ့ partner မှာငါကတော့ဒါအောင်မကြိုက်ဘူးเนาะ first time မှာသူဒီလက်ပါတဲ့အမျိုးသားဆိုရင်တော့မှာ okay ကိုဒီ first time မှာကိုခွတ်လွတ်မှာလာsecond time မှာကိုခွတ်လွတ်မှာလားဆိုတော့ကိုယ့်ရဲ့ limit ရှိရပေါ့เนาะလူကြီးကတော့အဲ့လိုလေးမြင်တယ်ဆိုတော့အဲကိုယ့်ရဲ့ partner နဲ့ကိုစကားပြောထားဖို့လိုတယ်ငါကတော့ဒါကိုလုံးဝမကြိုက်ဘူးเนาะနင်ဒီလိုလက်ပါလာရင်နင်းနဲ့ငါနဲ့အဲဆက်မသွားတော့ဘူးဆိုတော့ဒီမျိုးတွေကအစာအဲစပြီးချစ်ခင်ချစ်စင်ကလေးရပေါ့ဒါတွေကိုပြောထားဖို့တော့လိုတယ်လို့ထင်တယ်တချို့ကြတော့လေအမျိုးသမီးတွေကလည်းပြုတ်ညံ့တာလည်းပါမှာပေါ့เนาะချစ်တယ်ဆိုတော့ခေါင်းစဉ်အောင်မှာချစ်တယ်ငါသူ့ကိုအရန်ချစ်တာငါသူ့ကိုမခွဲနိုင်ဘူးငါသူနဲ့ပဲဆက်ပြီးတော့ဘဝကြီးကိုဘလို့သွားကျင်တာဆိုတော့ကိုကိုကိုမမြင်တော့ဗန်နဲ့တကားကိုပိတ်ပလိုက်တာပေါ့ဆိုတော့ဟိုလီလီဆိုရင်တော့အဲ့လိုဟိုဘလို့ခေါ်မလဲဒီလိုမျိုးကြီးဖြစ်တယ်ဆိုရင်တော့ဆက်ကိုမသွားကျင်တော့ဘူးယုံထွက်ပလိုက်တော့ပေါ့နော်ဆိုတော့ကိုစိတ်နဲ့ကိုခွန်အားကိုအကောင်းဆုံးမြင့်တင်ပြီးတော့မှအဲဥမာခဏလီလီပြောသွားလို့ပဲလီတို့ online ကနေပြီးတော့မှတချို့အမျိုးသမီးတွေစိတ်ခွန်အားပေးတဲ့အမျိုးသမီးအများကြီးရှိတယ်အဲ့ဒါတွေကိုကြည်ပြီးတော့မှပဲအဲလီတို့ကိုကိုကိုခွန်အားယူပေါ့နော်ပြီးရင်တော့ဒီလေးကနေပြီးတော့ယုံထွက်ပေါ့အဲဒါပဲရှိအားပေါ့ဟုတ်ဟုတ်ဟုတ်ဟိုအမျိုးသားတယောက်အနေနဲ့လက်ပါတာတော့မကောင်းဘူးပေါ့မကောင်းဘူးဆိုတဲ့နေရာမှာအမျိုးသမီးတွေလည်းတချို့လက်ပါတာလည်းရှိတယ်ဆိုတော့အဓိကလူသားချင်းမှာလူလူချင်းဆိုရင်စကားပြောရတာစကားပေါက်တယ်ပေါ့နော်တယောက်နဲ့တယောက်စကားပြောလို့ရတယ်မကြိုက်ဘူးရောကြိုက်တယ်ရောချစ်တယ်ရောမုန်းတယ်ရောဆိုတော့စကားအရာပဲပြောတာပိုကောင်းတာပေါ့နော်ဒါပေမဲ့တယောက်နဲ့တယောက်မှာဟိုဒါကတော့ဟိုကိုယ့်ရဲ့ပါတနာနဲ့စိတ်ချင်းနဲ့ကိုယ့်ရဲ့ပါတနာနဲ့ရှိတဲ့ဟို relationship ပုံစံပေါ်မှာပဲမူတည်လိမ့်မယ်တချို့ကြတော့လေချိန်တန်သူတို့ကပြန်ချစ်သွားတယ်ပြန်ကြိုက်တယ်ဆိုတော့ relationship တွေလည်းရှိနေရဆိုတော့လေဒါပေမဲ့အဓိကတော့ကိုယ့်ရဲ့ right ကိုယ့်ရဲ့ side ပေါ်နဲ့မူတည်မယ်အဲလီလီဆိုရင်တော့လီလီကတော့အဲ့လိုလက်ပါရင်တော့မကြိုက်ဘူးပြီးတော့ကိုကိုနိုင်လည်းအဲ့လိုမျိုးလက်ပါတဲ့ဟိုဘယ်လိုခေါ်မလဲပါတနာနဲ့တွေ့ခဲ့ဘူးတယ်အဲအဲ့လိုမျိုးအချိန်ကြရင်လည်းငါဒီဒါကိုလုံးဝမကြိုက်ဘူးနောက်တစ်ခေါက်ဆိုရင်လည်းငါနဲ့ဒါဆက်မသွားဘူးဆိုပြီးစကားပြောတယ်အဲ့ relationship လည်းအချိန်တစ်ခုအတိုင်းတာတစ်ခုဒီလီလိုတွေ့ခဲ့တယ်ဒါပေမဲ့အဲ့နောက်ပိုင်းမှာသူဒီကိုလက်မပါတော့ဘူးပါနေတယ်ဆိုတော့သူ့ဘာသူထိန်းတယ်ဘာလို့ဆိုတော့သူချစ်တယ်ဆိုရင်သူဒီဒါကိုဆွတ်လို့ရမှာဆိုတော့သူသိတဲ့အတွက်အဲအဲ့လိုမျိုးပေါ့အဲ့လိုမျိုးလေးတော့ရှိမယ်ထင်တယ်ဟုတ်အေးလမ်းနာပေါ့လမ်းနေဆိုတော့ကိုကအမျိုးသမီးလေနော်ဘလောက်ပဲကိုဒီ strong ဖြစ်ပါတယ်ပြောပြောကိုကအမျိုးသမီးတယောက်လေဆိုတော့အဲ့ချိန်မှာဘေးနားမှာဘယ်သူမှမရှိဘူးကိုအဲ့လိုကုကရာမဲမရှိတဲ့အချိန်မျိုးမှာဟာသွားပြီပေါ့ပြီးတော့ယောက်ျားအားနဲ့မိန်းမအားဆိုတဲ့ဟာမှာယောက်ျားတယောက်ရဲ့အားကိုဘလောက်ထိသူ့ကိုပြန်လုံနိုင်မှာမလို့လဲဆိုတော့လမ်းနာပေါ့ကြောက်တာပေါ့တုံခါပြီးတော့နေတာအဲ့လိုမျိုးပေါ့အဲ့လိုငိုလာပေါ့နော်အဓိကတော့မိန်းမဆိုတဲ့အတိုင်း first ကတော့အရင်ဆုံးစငိုလိုက်တယ်ငုံပြပြပြီးငိုတာနေရင်ကတော့ဘလို့ဖြစ်တယ်ငါ့ကိုဒီလိုလှုပ်တယ်ငါတရားနေကိုစိတ်တူတယ်နေနေကလည်းဆက်မတွဲတော့ဘူးဒါမျိုးတွေပေါ့ဒါပေမဲ့ချက်တော့လေပြန်ညှိယူပြီးတော့အဲလိုအဲ့လိုမျိုးအစဉ်ပြေသွားတဲ့အခိုက်အတန့်တွေလည်းရှိတာပေါ့စေယုံနေအောင်ရောက်တယ်အတော့မှဆိုရင်မသိဘူးလေအဲ့ဒါစေယုံရောက်တော့စေယုံမှအဲ့လိုကိုကစပြီးစိတ်ဆိုးခါလာဆိုတော့အရင်စိတ်ကလည်းအဲ့လိုဖြစ်နေရောသူပေါ့လို့ကျမကလက်တီးနဲ့ထိုးတယ်လို့ကဆေးရုံကပြောတယ်အဲ့ဆိုရင်လည်းအပြင်ဆေးရုံအဲ့ဆိုရင်သွားဆေးရုံကြီးသွားတယ်ဒီမှာမကုပေးဘူးတဲ့အဲ့လိုကြီးလားပေါ့အဲ့နဲ့နောက်ထပ်ဆေးရုံတစ်ခုပြန်သွားဘာဖြစ်တာလဲဟိုကဘာလဲလေကားပေါ်ကနေချော်ကြအဲ့လိုမျိုးပေါ့နော်ဒါကတော့ဒီအချိန်မှာပြန်ပြောတော့လေဟာတာဖြစ်နေအောင်ဒါပေမဲ့အဲ့လိုအလွဲလေးလည်းရှိတယ်ဟုတ်ကဲ့အဲ့တော့အထူးကံလေးကအေးပေါ့ထိုးတယ်တော့မဟုတ်ဘူးတကယ်တော့လေအဲ့လိုသူကလည်းအဲ့လိုသူ့ဟာသူသောသားဖြစ်တော့အဲ့လိုလှုပ်လိုက်တဲ့ဟာထိုးသလိုဖြစ်သွားတာပါဒါပေမဲ့ကိုကတော့ခံလိုက်ရတယ်ဆိုတော့ငါ့ကိုထိုးတယ်ပေါ့ခေါင်းစဉ်နေတက်တာနင်ကအမှန်တော့သွားရရည်ရွယ်ပြီးလှုပ်ခဲ့ရတော့မဟုတ်အဲ့လိုပဲစိတ်ဆိုကတော့လေလူရဲလို့ဖြစ်နေတော့လေစိတ်နဲ့လူနဲ့ကအမြဲတမ်းအဲ့လိုမျိုးလွဲနေတဲ့ဟာလေးလည်းရှိနေရှိမှာပေါ့နော်သူလည်းအမှန်တကယ်တော့ထိုးခဲ့ရတော့မဟုတ်သူလည်းပြောပါတယ်နော်ငါထိုးတာမဟုတ်ပါဘူးငါအဲ့လိုဒီတိုင်းပဲပေါ့နော်အဲ့လိုလှုပ်လိုက်တာနဲ့နင့်ကိုထိသွားတာပါဆိုစိတ်ရရတာထိုးလို့ဟိုဘာဖြစ်ပြီးရောက်အ
ဟိုါလေတွေးနေနေထွက်သွားတာတကယ်တော့ဘာမှမဖြစ်ဘူးစရုပ်ကလည်းဘာမှမကူဘူးတသက်ကိုအမှုကြည့်အောင်မို့လဲအဲ့ငါကသွားမှာငါ့ကိုလိုက်တွေးထွက်လာလို့ငါ့ကိုအဲ့လိုမျိုးနင်းလောက်တာအဲ့လိုခေါင်းစင်နေပေါ့ကွယ်ချစ်စင်တော့ဟာပေါ့ကိုယ်တိုင်းလည်းကြုံနေဘူးလေဆိုအဲ့လိုဖြစ်ရတဲ့နေတဲ့ခါကျတော့ဘယ်လိုဖြစ်မိလဲအမျိုးသမီးရဲ့ဘက်ကဖြစ်ပြီးတော့ကိုယ့်ရဲ့စိတ်ကစိတ်မကောင်းဘောဟိုအမျိုးသမီးတယောက်လည်းဖြစ်နေတော့စိတ်မကောင်းဘူးဒါမျိုးမြင်ရတဲ့အချိန်မှာပြီးတော့ဟိုလေလူတယောက်ကကြည့်တယ်ဥမာဗီဒီယိုလေးကြည့်တယ်ဒါမှမဟုတ်လည်းဓာတ်ပုံလေးတစ်ပုံကြည့်တယ်ဆိုအဲ့ဓာတ်ပုံကဝမ်းစားစရာပျော်စရာမြင်ကွင်းလေးဖြစ်နေရယ်ဆိုကိုကလိုက်ပြော်တယ်လေအဲစိတ်အဲ့လိုမျိုးဖြစ်တဲ့ဟာဆိုတော့ဟိုစိတ်မကောင်းဘောနော်အာလီလီအခုအာရှစ်နေမာလေးပေါ့နော်နူရာဆိုတဲ့ကောင်မလေးတယောက်အနေနဲ့လီလီအာတရုတ်ဆောင်နေရာရှိပါတယ်အဲဇလန်ကတော့အရှိကြီးပဲလီတို့အာအိုက်ကားလေးအဲထွက်ရင်လည်းအားပေးပါအောင်လို့အာလီလီတခြားလေးလည်းအာမတူအောင်လေးပေါ့နော်ရှေးကာရက်တာနဲ့မတူအောင်လေးလည်းတခြားလေးပြင်ဆင်ပြီးတော့မှအာတရုတ်ဆောင်နေပါတယ်လို့ပြောချင်ပါတယ်ရှင်